မြောက်ကိုရီးယားနိုင်ငံကနေစစ်သုံးပစ္စည်းတွေမဝယ်ယူဖို့ကန့်သတ်ထားတဲ့ကုလသမဂ္ဂရဲ့တားမြစ်ချက်ကိုချိုးဖောက်တယ်ဆိုပြီးတော့မြန်မာအစိုးရမဇိုင်းတုသေသနနဲ့ဖွံ့ဖြိုးရေးဌာနအကြီးအကဲဒုတိယဗိုလ်ချုပ်ကြီးသိန်းထေကိုအမေရိကန်ပြည်ထောင်စုကအရေးယူတန်းခတ်ကြောင်းမနေ့ကကြေညာပါတယ်။မြောက်ကိုရီးယားနိုင်ငံကနေစစ်သုံးပစ္စည်းတွေမဝယ်ယူဖို့နိုင်ငံတကာကတားဆိုချက်တွေကိုမြန်မာအစိုးရကာကွယ်ရေးပစ္စည်းထုတ်လုပ်ရေးအရာရှိချုပ်ဒုတိယဗိုလ်ချုပ်ကြီးသိန်းထေကလည်လူရှုခဲ့တဲ့အကြောင်းအမေရိကန်ပြည်ထောင်စုအကြမ်းဖက်မှုတိုက်ဖျက်ရေးနဲ့ဗန်နာရေးဆိုင်ရာထောက်လှမ်းရေးဌာနကဒုတိယလက်ထောက်ဝန်ကြီးတဦးဖြစ်တဲ့ဒေးဗစ်ကိုဟန်ကပြောပါတယ်မြန်မာအစိုးရကာကွယ်ရေးဝန်ကြီးဌာနလက်အောက်ခံ DDI ကာကွယ်ရေးပစ္စည်းထုတ်လုပ်ရေးယုံကိုမြောက်ကိုရီးယားနိုင်ငံကဆက်ပစ္စည်းတွေဝယ်ယူခဲ့မှုနဲ့2012ခုနှစ်ဇူလိုင်လကတည်းကအမေရိကန်ပြည်ထောင်စုကအရေးယူပိတ်ဆို့တဲ့စာရင်းမှာထည့်သွင်းခဲ့တာဖြစ်ပါတယ်အမေရိကန်နိုင်ငံသားတွေအနေနဲ့ဒုတိယဗိုလ်ချုပ်ကြီးသိန်းထိန်နဲ့ငွေကြေးအရာဆက်နွယ်ပတ်သက်မှုလွှဲပြောင်းမှုတွေမလုပ်ဖို့ပိတ်ပင်လိုက်ပြီးတော့သူ့ပိုင်းပစ္စည်းတွေအမေရိကန်ပြည်ထောင်စုမှာရှိခဲ့ရင်လည်းထုတ်သွင်းလို့မရအောင်ပိတ်ပင်မှုအရေးယူလိုက်တာဖြစ်ပါတယ်ဒါပေမဲ့လည်းဒီအရေးယူပိတ်ဆို့မှုဟာမြန်မာအစိုးရကိုပြစ်မှတ်ထားတဲ့အရေးယူပိတ်ဆို့မှုမဟုတ်တဲ့အကြောင်းသမ္မတဥဘာမာအစိုးရကပြောပါတယ်မြန်မာနိုင်ငံဟာမြောက်ကိုရီးယားနဲ့စစ်ရေးအရာဆက်ဆံမှုတွေတိုးမြင့်ဆောင်ရွက်နေတယ်လို့လည်းကြေညာချက်မှာဖော်ပြပါရှိပါတယ်ရှင်ရခိုင်ပြည်နယ်တန်ရွဲမြို့မှာတနင်္လာနေ့ည၈နာရီကျော်ကနေအိမ်တစ်လုံးမီးရှို့ခံရတာကြောင့်ပျက်စီးသွားခဲ့ပါတယ်တနင်္ဂနွေနေ့ညကနေအိမ်တို့အကျန်းဖက်မီးရှို့ခံရပြီးပျက်စီးသွားပြီးတဲ့နောက်အခြေအနေဟာတည်ငြိမ်သွားပြီလို့ရခိုင်အစိုးရအာဏာပိုင်တွေပြောနေတဲ့အချိန်မှာပဲတနင်္လာနေ့ကမီးရှို့မှုထပ်မံဖြစ်ပွားခဲ့တာပါညမထွက်ရအမိန့်ထုတ်ထားတဲ့အချိန်ပိုင်းမှာမှဘသူဘဝမှမသိသူတွေဟာကားတွေမော်တော်ဆိုင်ကယ်တွေနဲ့လှည့်လည်သွားလာခဲ့ကြပြီးအိမ်တွေကိုမီးရှို့ခဲ့တာလို့မြို့ကန်တွေကပြောပါတယ်အမျိုးသမီးတဦးကိုမတော်မတရားပြုမှုတွေဆိုတဲ့သတင်းထွက်လာပြီးတဲ့နောက်အကြမ်းဖက်မီးရှို့မှုတွေဖြစ်ပွားနေတဲ့အတွက်အခြေအနေကိုထိန်းသိမ်းဖို့အာဏာပိုင်တွေဘက်ကကြိုးစားနေတာပါမီးရှို့မှုနဲ့ပတ်သက်ပြီးပြစ်မှုကျွလွန်တယ်လို့တန်လျာရှိသူတွေကိုလည်းဖမ်းဆီးထားတယ်လို့တာဝန်ရှိသူတွေကပြောဆိုပါတယ်အင်္ဂါနေ့ထုတ်သတင်းစာတွေမှာတော့တန်ရဲမြို့မှာအခြေအနေတွေအေဂျင့်တည်ငြိမ်နေပြီးတော့ပြည်သူတွေအယောင်ဝယ်မပြတ်နေထိုင်သွားလာလျက်ရှိတယ်လို့ဖော်ပြထားပါတယ်ခင်ဗျာရခိုင်ပြည်နယ်အတွင်းပြီးခဲ့တဲ့နှစ်ကဖြစ်ပွားခဲ့တဲ့ဘာသာရေးအသွင်ဆောင်တဲ့လူမျိုးရေးပြိပခါတွေကြောင့်ယာယီတဲတွေမှာခိုလုံနေရတဲ့ဒုက္ခတွေကိုတောင်းလဲနေရချထားရေးအစီအစဉ်တွေမကြခင်လပိုင်းတွေအတွင်းပြီးစီးနိုင်မယ်လို့မျှော်လင့်တဲ့အကြောင်းလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနဝန်ကြီးဦးခင်ကြီးက VOA ကိုပြောဆိုပါတယ်ဒုတိယသမ္မတကြီးဦးစီးတဲ့ကျွန်တော်တို့ဘိုးဖွဲ့ထားတာပေါ့အဲ့ဒီအောက်မှာကျွန်တော်လုပ်ငန်းကော်မတီခုနှစ်ခုဖွဲ့ထားတယ်သက်ဆိုင်ရာကော်မတီတွေကအခုနပြောတဲ့ပြန်လည်နေရာခြားတဲ့ကော်မတီတွေဒီကိစ္စတွေလုပ်နေတယ်ဆိုတော့အိမ်နဲ့တော်တော်များများပြီးပါပြီကျွန်တော်သိတာလေကိန်းကတော့ကျွန်တော်ကြာကြာမမှတ်မိဘူးအချို့လဲကုလို့ပြောင်းရွှေ့ရွှေ့ကိစ္စပဲနဲ့အခက်အခဲရှိနေတာရှိတယ်ဘာပဲဖြစ်ဖြစ်ကျွန်တော်တို့ကြားရတော့ဇူလိုင်လအတွင်းလောက်မှာပေါ့နော်ပြီးခဲ့တဲ့သတင်းပတ်အတွင်းကနေပြည်တော်မှာကျင်းပတဲ့သတင်းမီဒီယာတွေနဲ့တွဲဆုံပွဲမှာရခိုင်ပြည်နယ်အတွင်းဒုက္ခသည်တွေနေရာပြောင်းရွှေ့ရေးကိစ္စအပြင်လူဝင်မှုကြီးကြပ်ရေးဌာနကလူဦးရေစည်းရင်းစစ်တမ်းကောက်ခံမှုစ조사မှုတွေအကြောင်းကိုလည်းပြည်ထောင်စုဝန်ကြီးဦးခင်ကြီးကပြောဆိုသွားခဲ့ပါတယ်။ဒီလိုဒုက္ခသည်တွေကိုနေရာပြောင်းရွှေ့ရေးမှာဒုက္ခသည်တချို့ဘက်ကယာပြီးသားသူတို့ရဲ့နေရာကိုပျောက်သွားမှာကိုစိုးရိမ်မှုတွေရှိနေတဲ့အတွက်ပြောင်းရွှေ့ရေးကိုလက်မခံဘဲဆန့်ကျင်မှုတွေကလည်းရှိနေပါတယ်။ကုလသမဂ္ဂအရာရှိတွေကတော့ဒီလိုဒုက္ခသည်တွေနေရာရွှေ့ပြောင်းချထားရေးမှာဒုက္ခသည်တွေဆန္ဒအရသာဖြစ်တဲ့နဲ့ဆိုပြီးတော့ပြောဆိုပါရတယ်။ရခိုင်ပြည်နယ်အတွင်းမှာပြိပခါတချို့တကြော့ပြန်ပြန်ပြီးတော့ဖြစ်ပွားနေတယ်ဆိုတဲ့သတင်းတွေထွက်ပေါ်ချိန်မှာပဲကုလသမဂ္ဂဘက်ကဒုက္ခသည်တွေနေရာပြောင်းရွှေ့ရေးအစီအစဉ်အပေါ်မှာသတိပေးချက်ထွက်ပေါ်ခဲ့တာဖြစ်ပါတယ်ရှင်။ပြည်ပမှာရောက်နေတဲ့မြန်မာနိုင်ငံသားတွေလိုအပ်နေတဲ့အကူအညီတွေကိုဖြည့်ဆည်းပေးနိုင်ဖို့အတွက်မြန်မာတန်ရုံးတွေရဲ့ရည်သွေးကိုမြင့်တင်ပေးဖို့လိုအပ်တဲ့အကြောင်းမြန်မာအစိုးရသမ္မတဦးသိန်းစိန်ကမနေ့ကနိုင်ငံတော်ပြောကြားတဲ့မိန့်ခွန်းမှာထည့်သွင်းပြောဆိုသွားပါတယ်မြန်မာနိုင်ငံအတွင်းဖြစ်ပွားခဲ့တဲ့ဘာသာရေးလူမျိုးရေးအသွင်ဆောင်တဲ့ပြိပခါတွေဟာပြည်ပမှာနေထိုင်တဲ့မြန်မာနိုင်ငံသားတွေအပေါ်ကြရက်ရိုက်မှုတွေရှိနေတယ်ဆိုတာကိုသမ္မတဦးသိန်းစိန်ကပြောဆိုသွားပါတယ်ဇွန်လအတွင်းမလေးရှားနိုင်ငံမှာနေထိုင်တဲ့မြန်မာနိုင်ငံသားတွေအကြားအကြမ်းဖက်တိုက်ခိုက်မှုတွေရှိခဲ့ပြီးမြန်မာနိုင်ငံသားတချို့နေရက်ပြန်နိုင်ရေးကိုနိုင်ငံသားရေးဝန်ကြီးဌာနနဲ့အလုံသမားရေးဝန်ကြီးဌာနတို့ကစီစဉ်ပေးခဲ့ရပါတယ်နိုင်ငံတကာမီဒီယာတွေအနေနဲ့လည်းမြန်မာနိုင်ငံရဲ့ပြုပြင်ပြောင်းလဲလုပ်ငန်းစဉ်တွေရဲ့စိန်ခေါ်မှုတွေနဲ့လူ့အဖွဲ့အစည်းအတွင်းတန်တရားကြီးမားမှုနဲ့အကဲဆက်မှုတွေကိုအစဉ်တစိုက်ထည့်သွင်းစဉ်းစားပေးဖို့တောင်းဆိုသွားပါတယ်။ဒါအပြင်26လသာရှိသေးတဲ့မြန်မာအစိုးရဘက်မှနိုင်ငံတကာမီဒီယာတွေအနေနဲ့လိုက်လျောညှိနှိုင်းတဲ့တိုင်းတာမှုမျိုးတွေနဲ့ရှုမြင်တိုင်းတာဖို့လိုတယ်လို့လည်းသမ္မတဦးသိန်းစိန်ကပြောပါရခင်ဗျာ။